ပြည်အစနေနဲ့ပတ်သက်၍ဥပဒေမူပေါင်းများလိုအပ်ချက်နှင့်ပြင်ဆင်မှုများဆောင်ရွက်ရမည်ဖြစ်တော်လဲလုံနိုင်ခြင်းရှိမရှိနှင့်ဆောင်ရွက်နိုင်မယ့်အနေအထားကိုတုံ့သက်နိုင်ဖို့အတွက်ပါတီများကိုစာရမ်းများပြုစုခိုင်ထားကြောင်းပြည်နာစုရွေးကောက်ပွဲကော်မရှင် UEC အသက်အဖွဲ့ဝင်ဦးကမာဦးကပြောပါတယ်။မတ်လ၁၁ရက်ပြန်ကြိုင်းဝင်ကြီးဌာနရုံးမှကျင်းပတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့သတင်းစာရှင်းလင်းပွဲမှာရွေးကောက်ပွဲစနစ်ပြောင်းလဲမယ်ဆိုသည့်ကြောင့်ပြည်အစနစ်ကိုပြောင်းမလာဆိုတဲ့သတင်းထောက်တအူးရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားရမှာဦးကမာဦးကအထက်ပါတိုင်းထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ ပြည်သူ့ရွေးကောက်ပွဲကော်မရှင်အနေနဲ့လည်းပြည်အစနစ်နဲ့ပတ်သက်ပြီးဖြစ်နိုင်ခြေကိုလည်လာသုံးသပ်လျက်ရှိပြီးဆောင်ရွက်လို့ဖြစ်မဖြစ်နိုင်ကိုလက်ရှိအချိန်မှာမပြောနိုင်သေးကြောင်းဥက္ကမဦးကပြောကြားခဲ့ပါတယ်။ ရမေးရွေးကောက်ပွဲကျင်းပလျင်ပြည်အစနစ်ကိုကျင့်သုံးရန်ဆုံးဖြတ်ထားပါသလားဆိုတဲ့မေးမြန်းမှုကိုကျွန်တော်တို့အဲ့လိုတော့မဆုံးဖြတ်ရသေးပါဘူးလိလာစေဖြစ်ပါတယ်လို့ဥက္ကမဦးကပြန်လည်ဖြေကြားခဲ့ပါတယ်။